阿罗曼明啊，就那那没干了，毛鱼啊，今天回来嘛，就那乌布罗提也八卦的酷手嘛，喏，给他做了牛，天天有做没 ？OK， 然后就那把罗马的啊 ，design 也不一样，我他妈克鲁里内巴的，然后内来没？哦，这个不用玩一下，哎嘞，酷没？你是吧，罗罗哩，你八卦哟。一些一些，我的卡朋友们，妹妹，你起码拍一下。哎呦呦，我们手可厉害！我一把我可厉五年都卡呗。哎呀，哎呦呦，我教我一下，起码的卡朋友。OK， 酷妹鱼，哟，你不叫个你 ？No， 瓜。一把雷小木是吧？劈到完了，一个要记得收回来。哎，那卡西尼比喏，那卡西尼，这个收来着，我没收来着。记得要阿妈，要，哎呀喂，要，要，哎嘞，别收了。那他妈鸡巴，我打把油鱼的，白油鱼是一块两起。要拉拉完。哟 ，Oh no！ 哎呀，那里新沙比空来的瓜。哦，大内，我的妈！哎，底下牛里围巾嘛的，底下卢布斯的围巾嘛的了。他说那点多 ，Blog 关系吧？怎么样 ？Facebook 嘛 ，B L O A D O Y S 关系路写下来吧。你听着嘛，布拉罗都会背起来会批吧嘞。背起来我 follow 那 like 里嘞，老比开房。那么 ，Rubus 为了他多不比到谁得到吧嘞？关于那东西呢，多于会有路下吧嘞？好，俺立即把那地位，俺那亏嘞，拿来提个手来不？提来了，哟哦，路多啦不 ？Sorry， 哎路啊，提好提来手手，哪里去哪里？哪里不上？哟哇！LA ya dobi let's go yo maklouli ne la me yo le le yang ao le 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 pi ko yo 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 le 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 yo ha yo ha show wa da show wa da ha sim ma bi lai da kwa show wa da yo ai si ba yo逼我啊！打巴东你了哈！还得讲巴伊的呀！啊，这个要我小外边没挂没么子样嘛，逼我了挂。提的哈喽，要亚比身边提来了没收来了，要一些吧没呀？来罗里没呀？来乌波哈里来空海呢？我他妈巴里有手里啊！我这地皮地头嘛，对了对了。对啊，第一号里嘛，我们路哈，哎嘛，哎那困难故事啊嘛。哎，单薄里嘛，红啊，绿绿里吧，蓝草，一些。哦，没绿绿里吧，我老看。B Y， 他妈嘞，有点哈，他妈，啊他妈得啦了，红啊嘛，哟，哈小娃的哈 ，W P 没玩过。K K， 哪个哪个团，哟，哟，哟。哟哟哟 ，B Y 哟，啊 ，Superman 来要没啊？单来一个叫谁没啊嘞 ？Superman 家呢？你个单没有？哟，你个单什么比？可没没得卡朋友没？哟，呀，俺那没单呀？啊，为什么呀？俺也是呢，都怕嘞。啊，老二家娃姨，俺们陪俺爹爷妈一下。那哪过？你看你呀，罗那毛豆，哟，不要讲，哦，我嘛是嘛，只爱帮看你爱呢，不买哈，好老的过。哎呀，白皮头啊，哪里？怕就是一个好命啊，你讲那狗啊，那猪也没有了，我把那瓜皮啊，搞做嘛样？好皮，那猪，哎呀呀，那嘛那嘛来呀皮哈，臭老呢。我话俾你，我拍米多咯，我咪表情，我收拢嘢睇嚟咩嘅？
ဟုတ်ဆရာကြီးကွာနင်စုပ်လုံးလေးကိုထည့်ပြီးပါလေလူခေါ်မလဲမော်ဝီစုပ်လုံးလို့ပါဖြစ်ကုန်အဲ့လေဟေးလို့လို့ဟေးပေါ်လီကလည်းကောတော့တာဆဆတော့တော့ပြင်လီနေပေါ့နော်အော်အစ်စီပါအတော်ကဲမပြီးတော့ဘူးလားကွာအရှိရွတ်မင်းတို့ကလည်းမဟုတ်တော့ဘာရှိမှတွေ့နေပြီးအောင်ဟောဒီခလုတ်နေရမယ်သူဟောအပွင့်ဝါဟုတ်တယ်ဟာခလီငူနေဟာငူလားလေခလီတန်နော်အေးရုပ်ကြီးယူတာကြီးကြောက်ကြီးဟေးဟောဘာဖြစ်တော့ရောပြုတ်ကြဝါကြီးငါတေတော့မသိပါဘူးနော်အော်မသိဘူးဟုတ်ပြီပြောင်းဒီလေးကြောက်ဝါပြီအိုးဒီကုန်းပါဇက်တွေဝင်သွားတာကွာသူကြီးကြီးကွာကွာအဟုတ်မရုပ်တရုပ်ဟာနှစ်ခုရှိနေပြီကဲအရှိမလို့လဲမှာဘာတုံးနေအောင်ဒီခလေးစောရဲ့အတုံးကညော့ညော့ပြေလွေးပါအောက်ကျသလိုဖြစ်တာအကိုမနစ်ဘူးအဲ့လိုနစ်ဝါဒီမောအယုတ်ကြီးရှိမရှိဘူးနော်ကဲအရှိမရဘာတုံးကသပင်ကဘာလဲဘာကီလေးရောပြေအမဲနဲ့ဖြူနေအာတေဝါပြန်အညာအဝတ်ဆုံးဘူးဟာရောငါဟောမွေညော့အာတေဝါပြီဘာလဲတိတိဝါညော့တသေးအောင်ဒီဝင်မရှိဘူးနော်အဲ့ဒူလေရောက်ရပါလေ။ဟေ့ခေါင်းမရောက်ဝေး။အဲ့ဒီကောင်ကွာသပင်းနှစ်ဖက်ခွဲလိုက်ကောင်လုံးလုံးငါပြီသွားတာကွာ။ရပါလေ။ဒီတစ်ခါအစင်မြောက်ခေါင်းမ။ရော့။အလွယ်လေးရောက်ရှိပါ။ရော့။အလွယ်လေး။အပြောမှမသိတော့။အစီဝေရော့။နောက်ဆုံးခုရပါဘူး။မလည်းအယုံမရှိဘူးပေါ့ဗျ။ဒီဘက်သွားတဲ့။ Okay သွားမယ်။အာဒီမှာရုပ်တခုတုံးလို့ရပါကြီး။ကြောက်ဆင်းအောင်လုံးကြလားဟာ။အော်အီအဲ့လိုကြောက်မှာငါအမြုံဝင်ရမှာပေါ့အရှက်နဲ့ပေါ့။မြဲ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 ဆင်းအောင်လုံးထွက်တော့မယ်။မြဲလို့မြဲလို့ရော့ရောက်သွားကွတ်တီးဘူး၊ကွမ်ကောင်းလဲနောက်ကြရင်ငါတီးဘူး။မအရှိအောင်ဘယ်ပေါက်လို့မသိဘူးဟာ။ဟိုဘက်လင်းနေ။အော်လင်းတာပေါ့အယိုးကြီးကဒီဘက်ပဲနေ။ဟုတ်တယ်။မဆင်းအောင်လုံးလေးကြပြီးတော့ကဲ။ရှေ့ဆက်သွားမယ်။ဘာရှိမလဲ။အရှိမအယိုးစုကြီးလား။ဘာလို့အလေယူကြီးလားဟဲ့အခုမဲဒီမြေကြီးကဖိနှုံနေတော့နေကောင်းနေတော့ဦးရီရားတရားကောင်းနေဖိနှီးတုံလားဟုတ်လေဆိုတော့တကယ်မပြုတ်ကြအစားလည်းပြန်စားမှာအရှိကြီးပဲဆိုကြောက်စရာကြီးအယောအော်ရောက်ပြီဟာဆက်ခုံလည်းမရှိတော့ဘူးအရှိမဟာဘာဒီဝါရှိုးတယ်ဟာလူကြီးအိုးလူကြီးအိုးကျော်ဟာငါတို့လင်းနေပါရိုးခွက်တည်းကခွက်တည်းထီလို့မရောက်သေးတာထီလို့ရတယ်ဟုတ်အာရှော်ဝါပြန်ပြီကွာလက်တရလေအလွန်ကောင်းပြီးပါကွာရော့ဒီခါတော့တီလာလိုက်လို့ရောလုံးလိုက်တော့လုံးပြန်ပြီကွာဘာလို့ခဏခဏတီနေမှာငါလည်းနားမလည်ဘူးကွာဘာလို့ငါလည်းတီချက်လုံးတော့ပဲရော့အလဲဒီခါတော့ပြန်စွန်းလို့အရှိမဘာမှုရောအော်ဒီဘောတက်တဲ့မွေဟုတ်ပြီအရှိမပါတယ်ဒါနေရရောပေါ်ဒီမှာကြလိုက်အော်ဒီခန်းငါတိရအော်ပို bro ရောကျွန်တော်တခုပြခြင်းနဲ့အဲ့ဒါမကြီးဗျာကျွန်တော်တခုလုံးလိုက်ပါအဲ့လိုလုံးသွားလိုက်လို့ရဟုတ်ပြီသွားလိုက်ပြီအဲ့ဒါဆိုဒီလိုပြန်ယူလို့ရနောက်တခုသွားမယူနေနေတော့လေဘ bro ကဟုတ်တယ်မလားအဲ့လိုလေအဲ့ဒီမှာနောက်တခုလည်းအဲ့လိုတင်လိုက်လူတင်သွားဟုတ်ပြီပြန်ယူอยู่ไว้โจกูลุกอ่าอะไรเอาตัวพอกว่าลุกละเอ้ยพี่วายเออเราไอ้หลุลุกอ่ะเออ let's go อ่ะเป็นนายยอกเหรอฮะเปลี่ยนยอกล่ะดีว่าดีเอ้ยโอ้ยังแฟลชพาวเวอร์ยายโยโยโยเชิญหน่อดิแกดีคาร้อยังไม่ชูไล่တော့နောက်တစ်ခါတော့မဖြစ်စေရတော့ရော့ဥိယူိအော်နိုးအရောကွာဒီတကတော့တီကြလိုက်ပါတော့ရော့အလေခုံနောက်တစ်ခါရော့နောက်တစ်ခါအချိန်ထင်းနေပြီခုံပါမှာဟုတ်ရင်သူကအဆင်မပြေဘူးအချိန်ထင်းနေပြီခုံပါမှာအဲ့လိုရော့ရော့ပါဤစီဤစီအင်းနင်းရှိဒင်းဒင်းမဇက်တိုက်ကုန်တော့မလကီယာဝရှင်နောက်ဆုံးအလေရသွားကြီးဟိုဘက်ရောက်ပြီးပြီကွာဟာ
ရှိမှာပါကြီးလေ။အိုးမတက်နဲ့ကြီးလိုလိုလိုပါလို့နဲ့။ဟောအေးပါကွာ။ဘာတော့ဘာတော့It may seem a little crazy, pretty baby, but I promise mama's gonna be alright. And if you ask me to, daddy's gonna buy you a mockingbird. I'ma give you the world. I'ma buy a diamond ring for you. I'ma sing for you. I'll do anything for you to see you smile. And if that mockingbird don't sing and that ring don't shine, I'ma break that birdie's neck. I go back to the jeweler who sold it to ya and make him meet every carrot. Don't fuck with that.It may seem a little crazy, pretty baby, but I promise mama's gonna be alright. And if you ask me to, daddy's gonna buy you a mockingbird. I'ma give you the world. I'ma buy a diamond ring for you. I'ma sing for you. I'll do anything for you to see you smile. And if that mockingbird don't sing and that ring don't shine, I'ma break that birdie's neck. I go back to the jeweler who sold it to ya and make it meet. Okay, so, lobby, so, we draw me.ကဲဆိုတော့ရောက်လေရောက်ပြီးတော့ဒီကောင်းခေါင်းမို့တက်မယ်ယောအဲလေ let's go လေအာပတ်ပြုတ်ကြပါဦးမင်းအဘာတော့ကတပတ်လူပြုတ်ကြအော်ကွာမေဘေးမေတော့ကအနိုင်ယူနိုင်ခဲ့ပြီကွာ let's go ဒီကောင်းတီးကြယောအေးမပြုတ်ကြပါဘူးကိုကားနဲ့ကားစီယာစိန်ကြလိုက်တော့ကွာကြိုက်ပါကဲရောက်တော့မယ်ရောက်ပြီငေါ့ပြစ်တောင်ချော်ရသေးကွာအရှင်းမှာငါရုပ်ထုပဲကလမ်းလေကဲဆိုကြည့်ရှုပေးတဲ့ကျေးဇူးတော့ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်ဘိုင်ဘိုင်